အားလုံးမင်္ဂလာပါ။ဟိုအခုနေနဲ့ဟိုမူရီရာစကားပြောဖို့ဖြစ်ပါတယ်။ဒီ360 education အနေနဲ့ဒီ digital platform တည်ထောင်ပြီးတော့ဒီ digital platform တွေ disintegrate 1 2 3ဒီဘာသာရဒီသူမင်းလေးစားဟိုချေပြုပြီးတော့ကျွန်တော်ဆောင်ရတာကိုအများကြီးကြိုဆိုပါတယ်။အားပေးပါတယ်။ဂုဏ်ယူပါတယ်။ချီးကျူးပါတယ်။အမှန်တော့ဒီ COVID-19 အလုံးကာလမှာပေါ့လေ။ဒူရီနားနေတာကတော့ COVID-19 ကိုပြည်သူ့ကျန်းမာရေးပြဿနာလို့နားနေနေကြတယ်။စီးပွားရေးပြဿနာလို့နားနေနေကြတယ်။အမှန်တကယ်စမ်းစစ်ကြည့်ရင်တော့တကယ်ထိခိုက်တဲ့ကဏ္ဍတွေအများကြီးရှိတဲ့နဲ့ကပညာရေးကဏ္ဍအရင်ကထိခိုက်ပါတယ်။ဟိုတတော်ရရင် UNESCO ဒီကိန်းနာရကဘာလို့မှရှိတဲ့ခရီးဒီ 1.6 billion ခရီးအကြောင်းမတက်နိုင်တဲ့အခြေအနေရှိပါတယ်။အောင်တက်နိုင်တဲ့ခရီးတွေပညာရေးဒီ quality ရှိတော့ဒီ digital learning ဒီ digital platform တွေကနေလုပ်နေတာကိုတွေ့ရပါတယ်။အဲ့တော့အခုချိန်မှာဟိုနိုင်ငံတော်ဆိုတာကထူထောင်ယူလို့ကုလူဒီ mobile နော်ဒီ personal initiative ပေါ့လေ။ကိုအတိစိတ်ဓာတ်နဲ့ကုလူဆောင်ရွက်တာကိုအများကြီးကြိုဆိုပါရင်မှတော့ဒါလိုလာပါ။အဲ့တော့ဒီအခက်အခဲကြီးကြီးစိတ်ဓာတ်ကြီးကြီးရတယ်ခွင့်ရင်းပြဖြစ်ပြီးတော့အမှန်တရားတော့မရှိခဲ့ဘူးတဲ့ကုလို digital platform learning platform ကိုဂျောင်းပြီးရဆောင်ရပြီးတော့လေအတူတူလုပ်ပါတယ်။အဲ့တော့ဒီ digital platform ကတော့ဒါကတော့ new normal ပါ။ဒီ COVID-19 ကာလအလိုပါလူတွေထင်တာတော့ငိုပုံဖြစ်နေမယ်လို့ထင်နေမယ်။ဟုတ်တယ်သိပြုစေချင်တာတော့ COVID-19 ရဲ့ရက်ကမှုပါ။ဒီကာလတွေဒီမကောက်ကာလရကာလရဒီကြမ်းလို့ဆိုဒီနောက်ပိုင်းဒီတော့ learning ဟာ new normal ဖြစ်မှာ။အဲတော့ new normal ကိုကိုရေအစအခြေပြုပြီးတော့360 education နဲ့ဆောင်ရွက်တာကိုကြိုးစားရပါတယ်။အဲတော့အခုလို့ဆောင်ရွက်တဲ့နေရာမှာပေါ့ဒီ grade 1 2 3ဆိုတဲ့အခြေခံကနေအစစီတက်ဖို့လိုနေပြီ။ပြီးတော့မှအခုကောင်းတာတော့ digital platform digital technology နဲ့ဒီလက်လမ်းမီတဲ့ဒီလူဦးရေတွေပုံပြီးတက်နိုင်နေတယ်လို့ရှိပါတယ်။ဟုတ်တော့လေးပဲပေါ့ကိုနိုင်ငံရဲ့အနေအထားကြောင့်ဒီ digital divide လို့ခေါ်တဲ့ဒီ digital technology ကိုလက်လမ်းမီတဲ့လူတွေရှိတယ်လို့လက်လမ်းမမီတဲ့လူတွေရှိမှာပါအဲ့တော့အဲ့ဒီလူတွေအတွက်ကိုလည်းပုံစံတစ်မျိုးနဲ့စဉ်းစားပြီးဖို့လိုနေတယ်လို့အောက်မေးတယ်။အဖေဖြစ်ဖြစ်ကိုနိုင်ငံမှာပညာရေးစနစ်ကြီးကလောကပြောင်းသွားပြီဆိုတော့လက်ခံလို့ပြပါတယ်ဖြစ်နိုင်မယ်လို့လည်းယူဆပါတယ်လုပ်တဲ့လူတွေရဲ့ဒီလူငယ်ကြီးဖြစ်ပေမဲ့ဟိုနိုင်ငံရမှာသူတို့အခွင့်အရေးတွေရခဲ့တယ်အတွေ့အကြုံတွေရခဲ့တယ်အဲ့တော့အတွေ့အကြုံတွေရခဲ့တာတွေအားလုံးကိုကိုယ်နိုင်ငံတွေကိုယ်ခရီးတွေဒီတွေအခုလို့ဖြန့်ဝေပေးတာကိုလည်းကြိုးစားရပါတယ်အဲ့တော့ဒီ season ကိုဒီတဲ့မကဆောင်ရွက်နိုင်ကြပါစေဒီတဲ့မကကျေမှန်လုပ်နိုင်ပါစေလို့ဒီနေရာနေမူရီတာဆက်ပါပြရအခုတို့ဒီ360 education အနေနဲ့တော့ဒီပေါ်လာရဲ့အကဲကဲကြီးကြားထဲမှာတော့ပါဝင်ပတ်သက်တာကိုကျူစွာပါတယ်တကယ်တော့တော့ဘယ်သူဘယ်ဝါတိုက်တယ်လို့မဟုတ်ပဲနဲ့ဒီစိတ်ဓာတ်နဲ့ဆောင်ရွက်ခဲ့တာဟာအင်ဒါမတော့ဒီအထူးလူစရာပေါင်းနေဟိုဒီ360 education လုပ်တဲ့ပုံစံကိုအခြားပွဲစီတွေအားလည်းလုံးစိတ်ခြင်းနေတော့ 360 ဒီနေ့ဒီရဲ့ဘက်ကတော့ကျေကျေပြန့်ပြန့်လုပ်နိုင်ပါစီဥပမာရှိတဲ့ဒီကတော့ပြန်လာပြီးရတဲ့အတွက်ကြောင့်ရောက်ဝေးစုတော်ပါတယ်အားလုံးကိုကျေးဇူးပါတယ်အားလုံးကိုဆက်ပါတယ်